ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်28ရက်9လ62ခု2နိုင်ဟောကြားဆုံးမတော်မူအပ်သောဥချံဒေါခန့်တို့၏ဖျားတစောင်းပြုပြင်အလှရေစက်ချတရားတော်ဘုရားကလည်းပြင်းတယ်ဤကလည်းပြင်းတယ်ဒါရှိကအမှန်ဆုံးကလည်းလုပ်တယ်ယေတဲ့နေကလည်းပြင်းတယ်ယေတဲ့ယေတွင်ဘုရားနဲ့ကယေတွင်ဒါလည်းပြင်းတဲ့ခါကျတော့ရှိရင်ဘာလို့ဘုရားတော်တော့မဲလို့ရှိရင်မှတ်ထားရမယ်ပြင်းတယ်ဆိုတော့အမှန်တည်းရှိမထုတ်ဖဲနဲ့ပြန်လို့မရဘူး။ငါပစ္စည်းထုတ်မှကိုချမ်းပြန်လို့ရနော်။ငါပစ္စည်းကိုဘာဖြစ်လို့ထုတ်ရသလဲလို့ဒုက္ခမဲလို့ရှင်။ဒုက္ခနဲ့မှာတဲ့လောဘမိဒေါသမိမောဟတွေသာတောက်လိုက်တယ်ဆိုတော့လောဘမိလောင်ပြီးကုန်ပါရမယ်ဒီနေ့တည်းရ။ဒီနေ့ခန္ဓာကိုယ်ကြီးရဲ့ဇာတိသရဇာတိမရဏမိတွေကလောင်ကုန်ပါမကုံကားတဲ့အတူတူချင်းမကုံရအောင်ဒါဖျားပြင်မယ်ဒါရည်ရွယ်ပြင်မယ်ဒါတစ်စောင်းဖောက်မယ်ဆိုတဲ့ဘောပါတဲ့အိမ်မမေးလောင်နေတဲ့အထက်ကဆွဲထုတ်လိုက်တယ်လို့ကိုချမ်းမှတ်ရခဲဖြစ်ချက်လောဘမိတဲ့သောမိမောမိလောင်လို့ရှိရင်လည်းကုံသွားတယ်နော်လောဘနဲ့သုံးပလိုက်ဒေါသနဲ့ဖြုံးပလိုက်လို့ရှိရင်လည်းကုံသွားတယ်ဘုံတော်ရဝိဒေသမကောင်းဘယ်လိုလုပ်ရပါမလဲအနာကောလည်းသတိစရာပြည့်စုံမှန်းမှန်းလောင်းနေဒီစီးကလေးရသောဆောရတော်ဆိုရင်မင်းလေးသူလေးတခုလေးတော့တဲ့သူရင်သွားမယ်ဆိုလို့ရှိရင်လည်းသူမင်းလောင်သွားမယ်ဆိုလို့ရှိရင်လည်းဒါရီဒုက္ခကျန်ရပါဦးမလားလို့ပြောလို့ရှိရင်မကျန်ရဘူးဆိုတော့နော်အဲ့ကုလဖယားဆုံးကြလိုက်တယ်ရေထုံးကြလိုက်တယ်ရေကံကြလိုက်တယ်ဘယ်ချစ်တင်လိုက်တယ်သုံးသင်္ဃာနေပါလေကတ်လိုက်တယ်ဆိုတော့ဘာဖြစ်တာဥဒါမီးလောင်မှာဆိုလို့ဗျာမီးရဲကစွာထုံးလိုက်တာလို့မှတ်ရမယ်နော်ဒီပြင်းကြီးကသေသားလဲသေတယ်ဆိုတော့စွန့်ပစ်ခဲ့ရမယ်စွန့်ပစ်သားလို့မိတယ်လေရန်ချင်မှရမယ်ရဇတ်တော်ဆိုရင်မင်းပေးပြန်လို့ရှင်လည်းတော့ခံရပါမလားမရပါဘူးအဲ့တော့မင်းပဲသကောတခုပဲဇာတိဇရာဖြာတိမရဏမိဒီမိရလောင်တဲ့ထဲကမှယနေ့ငဏများလို့လဲဘုဘဲတွေဇာတ်ကပ်ပြီးတော့တိုက်ထိုက်တဲ့နဘုရင်ကြီးကိုလည်းလူတယ်ဆိုရဆိုတာမိရကဆွဲထုတ်လိုက်ပြီးရတယ်မရှိလို့ဆိုရမယ်မိလောင်နေတာသိပြီဆိုတာခန္ဓာကိုယ်ကြီးဇာတိမိဇရာမိဖြာတိမိမရဏမိကလောင်တယ်လောင်းနဲ့ပြောင်းပါဒီစီးရီကိုလည်းဆရာဘာသမီးလောင်းပါမယ်ဆိုလို့ရှိရင်လည်းပုံပေါင်းမှာလားဒါဖြင့်ယနေ့ဒီကားလည်းဆိုလို့ရှိရင်ဘုရားတဲလိုက်တဲ့ရန်လိုက်တဲ့ယနေ့ရေကန်လုပ်လိုက်တဲ့လူလိုက်ကန်နဲ့ပဲလိုက်ကန်နဲ့ကျွေးလိုက်တဲ့ဆိုလို့ဆိုမိရေကဆွဲထုတ်လိုက်တာလို့မှတ်ရမယ်ဒါဒီမိရေကဆွဲထုတ်လိုက်တော့ဘူးဒီနေ့ဒီဘာလောက်တဲ့နေတော့ဆိုမိရကဆွဲထုတ်လို့ရတဲ့ပစ္စည်းကိုဘောပိုင်းသိမှပြည့်တယ်နေမရဘူးနော်တခြားမင်းကသိမ့်သွားတယ်ဘုသူကခိုးသွားတယ်သေတော့ဆန့်သွားတယ်မရဏမိလောင်တို့ကိုချန်ကိုနောက်ပါသေးတယ်ဆွဲမထုတ်တဲ့ပုဂ္ဂိုလ်မရလိုက်ကြပဲဆွဲမထုတ်တဲ့ပုဂ္ဂိုလ်မရလိုက်ကြပဲမရဘူး
ဘုရားရေကလည်းနည်းနည်းလေးညံပါတဲ့အတွက်ရောမကောင်းတော့ဒီပဲကောင်းတဲ့အတွက်ငါရသေးတော့မိတဲ့ကဆွဲထုတ်မယ်ဆိုတော့ခုရပြန်ထားတဲ့ပစ္စည်းရောထားတဲ့ပစ္စည်းဒီတဲ့ကံတွေပြန်မမှန်ပြည့်ပြန်ထားတဲ့ပစ္စည်းကဘုပင်ရလိုက်တဲ့ပစ္စည်းနော်ငါကဆွဲထုတ်ထားတာလုံးလုံးရေးလိုက်ရင်မိရောင်ရဲ့အင်းမဆွဲထုတ်လိုက်တာသဘောပါမလားဒါနဲ့လောင်းတယ်ကတော့လောင်းပါပဲပြောင်းလောင်းပါပဲဆွဲထုတ်တဲ့ပုဂ္ဂိုလ်မှာကိုယ်ပဲရပါမယ်ဒါပေမဲ့မိရေကဆွဲထုတ်လို့ရတဲ့ပစ္စည်းရတဲ့နေ့ဆိုရင်သဘောပါဒါကဘယ်လိုပုဂ္ဂိုလ်မှာထုတ်တတ်တယ်ဆိုလောင်းမှန်းပြီးမှထုတ်တတ်တယ်နော်လောင်မတိမမိရကဆွဲထုတ်တဲ့လို့မှတ်ရမယ်သိရလောင်မတိမဆွဲထုတ်တဲ့ကိုမကျတဲ့မိလောင်နေတာဆွဲထုတ်လိုက်လို့ဒီပစ္စည်းဒီပစ္စည်းရလိုက်တယ်ဆိုတော့နည်းနည်းလူပဲလို့ပုံနဲ့နေလားမိရကဆွဲထုတ်လို့ကိုယ်ပဲရတဲ့နေလားလို့မေးရမယ်သိရမိရတဲ့ကိုယ်ရတယ်အဲ့ဒါကိုတော့ကန်းတဲ့ပစ္စည်းတွေကကိုချမ်းတယ်လို့မသိတော့မဖျားပြန်တော့ဘလို့ပုံလို့မေးတယ်မဲတဲ့ယေရမြိုင်တဲ့ဘလောက်ဘုံကြီးကမြိုင်တဲ့ဘလောက်ဘုံတို့ဘုရားဆွဲနေပါတယ်နော်အသင်မောင်းမှလိုက်တော့ဘလောက်ဘုံလို့မဲတယ်အဲ့ဒါလူပတွေကမဲတယ်လို့မှတ်ပါမဲကဆွဲထုတ်လို့ရတာမင်းဘလောက်ရလိုက်တဲ့တုန်းကမဲလို့ရှင်လူတွေမှကမဲတယ်မင်းဘလောက်ဘုံကားလို့မဲလို့ရှင်ဘုံကားကရတယ်ဘုခန့်ပဲပြည့်ရတယ်ဒီကလောင်းမလားလာလာဘာလို့ဦးမင်းနာလို့ဒီမိအောင်မလောင်ဘူးပါပါပြည့်ကြည့်ရတဲ့ခါကျတော့ဘာမိသားသားမိမောင်မင်းနဲ့စားတော့သူတို့မင်းတို့ဘာတွေကသုံးဆွဲယူလိုက်တခုတွေကတိုက်ယူလိုက်ဘောပါဆက်တဲ့ပုဂ္ဂိုလ်ကြတော့ရလိုက်နော်မဆွဲတော့တဲ့ပုဂ္ဂိုလ်ကြတော့ဘုံပါအဲ့ဒါရလေဒီမိတဲ့ကဆွဲထုလို့ရတဲ့နေ့လို့မှတ်ရမယ်ဘုံနဲ့နေလည်းရတယ်ရတယ်ပါအဲ့ဒါကြောင့်ကိုချမ်းသာတိပေးတဲ့ခင်ဗျားရဲ့ရှင်းသုံးရှင်းထုံးရှင်းထုံးကတော့ဘို့ဘယ်လိုပြောလဲရှင်းလို့ရှိတယ်ဒီနေ့ရပြန်လိုက်တာပေါ့ဘလောက်ပုံသွားရေရေကံကြမ်းလိုက်တယ်ဘလောက်ပုံသွားလမ်းဆောက်လိုက်တာဘလောက်ပုံသွားတော့ညရတာပုံသွားတယ်ရေတဲ့ပုဂ္ဂိုလ်လူအလုံးနဲ့မေးတာလို့မှတ်တယ်ဟုတ်မိရကဆွဲထုတ်လို့ရတာတော့ဆောက်အင်းရောခန္ဓာရောမေးလောင်နေတာပစ္စည်းရောခန္ဓာရောမေးလောင်နေတာကိုမေးရကဆွဲထုတ်လိုက်တော့ဇောင်းဆောင်ရလိုက်ဒီရင်မတွင်ရလိုက်တယ်ဘုရားသူရလိုက်တယ်ဆိုတော့ရလိုက်တဲ့နေ့ဆိုရမယ်ဘုံငဲ့နေလည်းရတယ်ဘုရားသူများမေးတာကလက်ခံဘလောက်ပုံသွားတယ်ဘယ်ချမ်းဘလောက်ပုံသွားတယ်ဆိုတော့ဒီလိုလေပြောတာဒီပြောမှာလားမိရောင်နေတဲ့ကဆွဲထုတ်လို့ရလိုက်တဲ့ပစ္စည်းကိုပုံနာနဲ့မင်းနေလို့ရှိရင်တိုက်ပါမလားဟမ်ပုံနာလည်းရမိရောင်နေတာသင်ချရမှာလားသင်ချပါမယ်ဒါနဲ့ကိုယ်ဇာတိဇရာဇာတိမနာမိလောင်တယ်ဒီပစ္စည်းတွေလည်းလောဘမိတောတာမိမောမိကလောင်ပစ္စည်းကလည်းနေတယ်တနည်းရင်းမင်းမင်းဖတ်သူမချမနဲ့သာသူတို့ကလည်းသရတိသံဃိတွေလောင်ပြီးတကယ်ယူသွားကြလို့ရှင်တော့ခန့်တော့ကိုကျန်ရပါဦး။ကျန်ရပါဦး။အဲ့တော့ဒါတွေအမြင်လောင်နေတာသီတာဗလရှင်ခွဲလိုက်ပြုလိုက်။အတကြအကုန်သိမ့်မယ်ဆွဲလိုက်။ဒီတဲ့ကဆွဲထုတ်လို့ရတဲ့ပစ္စည်းကိုဘုံသာလိုက်ရတာလားမင်းကိုချမ်းခြေစမ်း။ရပါဘူး။ဘယ်နဲ့ဆွဲထုတ်လိုက်။ရပါဘူး။မင်းကဆွဲထုတ်လိုက်လို့ရတဲ့ပစ္စည်းလို့ဆိုတာသိကြပါလားသိကြပါလားအမြဲဆွဲထုတ်လို့ရတဲ့ပစ္စည်းကိုမသိတဲ့ပုဂ္ဂိုလ်ကခံမေးလို့ဘုရားပြန်လိုက်တော့ဘလောက်ကုန်သွားလဲ။ဇောင်းထုတ်လိုက်တော့ဘလောက်ကုန်သွားလဲ။ယေရမတန်ဒီဆောက်လိုက်တာပြည့်ပြမမှန်လိုက်တာဘလောက်ကုန်သွားတယ်ဆိုတော့ဒီပုဂ္ဂိုလ်ကလူတွေမှလားမသိလို့မေးတာလားဆိုရင်ကိုချမ်းမနဲ့ဖြစ်တယ်။မသိလို့မေးတာမသိလို့မေးတာလားဒါကတော့လည်းရေသေးတယ်လို့မသိတယ်လို့ဘူးသူကများနေတယ်ပဲတော့ခံတယ်မသိတယ်လို့မသိဘူးအဲမသိတယ်တွေကတော့မင်းရဲ့သွားမထုတ်တော့ဟုတ်ပါဘူးအလောင်းခံပြီးပြေးလိုက်တာဟုတ်ပါဘူးပုံနဲ့သေးတော့အမွိုင်းနဲ့သေးသွားတာဟုတ်ပါဘူးမင်းလောင်းခံပြီးသေးသွားတယ်ဆိုရည်ကတော့မှန်မှန်ပဲရသတော်ကဆရတော်ကဆိုရင်မင်းတွေလောင်းပြီးတကယ်လားပစ္စည်းတွေလည်းကြောက်နေတယ်ဟုတ်ပါဘူး
ဆောထုတ်တဲ့တဲ့ပုဂ္ဂိုလ်မှာရေနှင်းရလိုက်တယ်။ရေခံရလိုက်တယ်။ဘုရားတောင်းရလိုက်တယ်။ဘုရားရှင်ပူဇော်လိုက်ရတယ်။သက္ကုချမ်းကအဲ့ဒါနဲ့ပုဂ္ဂိုလ်ရတာလား။ဘုရားကဆွဲထုတ်တဲ့ပုဂ္ဂိုလ်ရတာလား။ရှင်းမလား။အဲ့ဒါကိုရလိုက်တာကိုပုံလူကောင်းပုံလူမဲတဲ့ပုဂ္ဂိုလ်ခင်ဗျားတို့အဖြေခက်လိမ့်မယ်။ဟုတ်။ဘုရားမခက်ဘူး။ရလိုက်တဲ့ပုဂ္ဂိုလ်ဘယ်တော့ပုံသွားတယ်လို့ပြောလို့ရှိရင်တော်တော်ခက်တဲ့စကားပဲ။မဆိုရဘူး။သွားပါမယ်။အဲ့ဒါကြောင့်လောကကြီးထဲမှာဓာတိဒရာဗျာတိမရဏမိလောင်နေတာ56ပါးမိတွေလောင်နေတာယေမင်းမင်းကိုသူမချင်းနဲ့တော့သူတို့ကြောင့်ယသိတွေမိလောင်နေတာလောကကတော့မဟုတ်ဘူးတော့ဆက်ထုတ်မယ်ရတာတည်သွားမယ်ဟုတ်နောက်ဆုံးကကြောင်းပါပဲဟုတ်ဘုံလောင်နေတာဟုတ်အဲ့ဒီတွေကဆွဲထုတ်လိုက်တော့ပုံပါဒါဒါရလိုက်တာဟုတ်ရလိုက်တယ်လို့သာမှတ်ရမယ်ဟုတ်ဘရကုံသွားရင်ပဲလာလိုက်ချင်းချင်းဆက်တော့ဘရကုံရတယ်လို့ကျွန်တော်ပြောလို့ကျွန်တော်ဘလောက်ရလိုက်တယ်လို့တော့ပြောမှာပါပါဟုတ်ဘူးလားရှင်းမလားကိုချင်းဒါပြန်ဘုန်းကြီးပြောနေတာကမန္တရာသူတို့ကဘလောက်ကုံသွားရင်ဆိုတော့ပုဂ္ဂိုလ်မဲရကမာသလားဆိုတော့လောကကဲခတ်ကြည့်ရအောင်ဆရာတော်ကပြောတာဆိုဒီလိုမယူနဲ့တော့ဘုရားကွာဒီတိုင်းခေါ်တာလို့မှန်ပါနော်အဇာန်ရှိရမာနေနတပ္ပမာနေနနိဗ္ဗူတိနိမိယံပရမန္တန်တံယောခိမာနုတရံဘုရားကဟောတယ်ရှိရမာနေနဆွေးမြေ့ယူရင်အုံမန်းတတ်သောပစ္စည်းဖြင့်အဇာန်မအိုရမှန်ပြိနိဗ္ဗာန်နိမိယံရောက်ခဲလက်လက်အားဥရဏတပ္ပစ္စည်းတွေမောမသေးမြဲနေတဲ့မညံပညာနဲ့လဲနေလိုက်တာသက္ကနကနာကောဝရဏတပိရတ္တိရှိ။အခုဘုရားတည်တော်လုံးပြပြလိုက်တဲ့ဤတဲ့ရေကန်တူးလိုက်တဲ့ဘဝရှိတော်လုံးလိုက်တဲ့ဆိုတာကမညာပညာနဲ့ဝရဏတပိတတိရှိ။ယေမင်းတို့မချမနေတော့ဘူး။ဖိုင်းနေတဲ့ပစ္စည်းတွေနဲ့ဆွေးမြေ့တဲ့ပစ္စည်းနဲ့မဆွေးမြေ့တဲ့နိဗ္ဗာန်ကြီးနဲ့လဲပြီးတဲ့နေမှတ်အဲ့ခရရင်လေးရှုံးနေနေတာမြတ်တယ်နေ။ဘုံနေနေတာရတယ်နေ။အဲ့ရှုံးနေနေတာမဟုတ်မြတ်တယ်နေ။သဘောပါ။ပါပါ။ရှုံးနေနေတာမဟုတ်ဘူး။ပါနေပါ။မြတ်တယ်နေ။မြတ်တယ်နေ။ဘုံနေနေတာရတယ်နေ။ရတယ်နေပဲဆိုတော့သေချာဗလား။သေချာပါလား။အဲ့ဒါမှမားခြင်းနဲ့ဆိုတော့ဆရာဘုန်းကြီးကသူမှာတယ်။လောကကြီးကတော့ဘလို့ပုံသွားဆုံးနေတတ်ကြတယ်။ကိုယ်ကဆွဲထုတ်လို့ရတဲ့ပစ္စည်းဥစ္စာမီးလောင်နေလို့ဆွဲထုတ်တာခန္ဓာကိုယ်မီးလောင်ပစ္စည်းမီးလောင်နေလို့ရတယ်ဆွဲယူပါတော့မယ်။ကြာရင်ကုန်ကြောင်ကြီးရဆိုပြီးကလာဆွဲထုတ်လို့ရလိုက်တဲ့ပစ္စည်းကိုမရရလိုက်တဲ့ရေစဲရေခံရလိုက်တဲ့ဒါကောင်တစ်ခုရလိုက်တယ်ဆိုတဲ့စကားကိုချမ်းရတယ်ဆိုဆုံးဖြတ်ချင်ချာ။ဘုံသာမဟုတ်ဘူး။ဘုံကအိမ်မှာတော့ဆန်းတော့ဒီတော့မကပါဘူး။တော့ဘာတော့မလို့သွားသွားလို့ပုံနေ။မှန်ပါဗျာ။မြတ်စီသုံးပါလို့ပုံနေရောအဲ့ဒါတော့ပုံတာ။မှန်ပါဗျာ။ဘုရားရောသူတို့နဲ့ဆိုင်နေတော့ကြာလူနဲ့တည်းတော့သုံးတော့ပါးသွားလေးတော့ပါသွား။မှန်ပါ။တစ်သလုံးပါတာလေမိတော်လို့ပါသွားတယ်လေဆုလိုက်မယ်ဆိုလို့ချင်းအဲ့ဒါဆုံးမထုတ်လိုက်လို့မကြံလိုက်တာ။မှန်ပါဗျာ။ဒါလည်းချက်ပါသွားကိုယ်ပိုင်ရတယ်တည်းရ။မှန်ပါဗျာ။ဒါဖြင့်ဒီနေ့ကတော့ဟိုဒီလိုဆုံးဆုံးလာတာတဲ့။သူတို့မိတော်နဲ့ထဲကမှာဆွဲထုတ်လို့ရလိုက်တာလားမင်းတမ်းမနဲ့ဖြေပါ။ဒါလည်းကျွန်တော်ဆွဲထုတ်လို့ရလိုက်တာပါ။ဒါမင်းရလိုက်တဲ့နေ့လို့ယနေ့ဆုံးဖြတ်ခြင်းချ။မှန်ပါပါ။ဘောပါ့မလား။မှန်ပါပါ။ဒါလည်းတည်းပါ။ဒါလည်းတည်းပါ။ဘယ်ကဆွဲထုတ်။ဘယ်ကဆွဲထုတ်။မိလောင်နဲ့ဆွဲထုတ်။ယနေ့နာပါရကမှာဆွဲထုတ်။ဆွဲထုတ်။ဆွဲထုတ်လို့ဒီပစ္စည်းပဲရလိုက်တယ်။မှန်ပါ။ဇန္တာရီကတော့မပြောတော့ဘူးကြည့်။ချက်ချင်းတို့ပြန်။မှန်ပါဝချာဟုတ်ဇန္နရီဖြစ်စင်မလို့ဖြစ်မှာဟုတ်ပါလားဒီကျင်လို့ဒီမိအောင်လို့ပြောင်းပါပဲဟုတ်ပါဘုံတော်လည်းပါမမဟုတ်ဘူးအဲ့ဒါကြောင့်နေတဲ့ကဆွဲဆိုလို့ရတဲ့နေ့ဇန္နမီနာပါလွတ်ရကိုဖို့ထားတဲ့နေ့ဖို့တယ်လို့သာပိုင်ရမယ်ဒီပြည်ကြီးဟုတ်ပါလား
ယမင်းကပဲလို့ရပို့ထားတဲ့ဒါလို့ဆိုင်တော့ဥက္ကမေးရဆွဲဆိုလို့ယမင်းကပဲလို့ဓာတ်ပစ္စည်းပေါ့ကွာ။ဒါဒီပိုင်းရတယ်ကွာ။သူမေးရဆွဲဆိုလို့သူပါလို့သူထုတ်ပါ့။သူမပါရင်သူထုတ်ပါ့။ဟုတ်ပါ။အဲ့တော့ကောင်းကစဉ်းစား။ဘာမှမလူမတမပဲကန်းတဲ့ပုဂ္ဂိုလ်ဖြစ်စီရမေးရခံသွားတယ်။ဟုတ်ပါ။မေးရဆွဲထုတ်တဲ့အိမ်ပဲရောက်သေးရ။ဟုတ်ပါ။အဲ့ဒါလူအားရလို့ဆိုတာကပေါ်လား။ဟုတ်ပါ။အဲ့ဒါကြောင့်သူရတန်းကပဲရကန်းပုံသွားတာမဟုတ်ဘူးလို့ကိုချမ်းကမအမေကဆွဲထုတ်ရလိုက်တယ်ယန်မင်းကပါဆိုင်နေတယ်ပြင်းနေယန်မင်းကပါမရှိတဲ့သူပို့ထားလို့ကိုသုံးရတာကိုပဲရလိုက်တယ်သဘောတည်းဘောကြဒါပြန်ဒီနေ့မေကဆွဲထုတ်လို့ဘလို့ရလိုက်တော့ဆိုတော့ကိုကိုချင်းကိုသိပါတယ်ကိုချင်းကိုသိပါတယ်ကိုချမ်းဟမ်ဒါနဲ့ဒုက္ခလေဒုက္ခခန္ဓာကိုရင်းနဲ့ရင်းနေတဲ့ပစ္စည်းနဲ့ဒုက္ခနိဗ္ဗာန်ရင်းနဲ့လဲတယ်ဆိုရင်မလွယ်ပါဘူး။မလွယ်ပါဘူး။ဒါပေမဲ့လူပါလားလူအားလား။လူပါပါ။မလဲတဲ့ပုဂ္ဂိုလ်ကျတော့မရလိုက်ဘူး။မှန်ပါလား။ဒုက္ခနဲ့ဒုက္ခလဲရည်တယ်ဆိုတော့ तू မလဲတော့ तू ဒုက္ခပဲသူ့ရဲ့ထံမှာကျန်ရင်။မှန်ပါလား။ဒုက္ခကို तू မလဲတဲ့ဆိုတော့ तू ဒုက္ခရသေးရဲ့။မရပါဘူး။မရတော့ဘူး။လူအားတယ်လို့ဆိုလို့ရှိရင်ကိုလွယ်ပါ။မှန်ပါလား။အဲဒါကြောင့်ယနေ့ဒီဆွေးရမြဲတဲ့ပစ္စည်းနဲ့မဆွေးမြဲတဲ့နိဗ္ဗာန်ကြီးနဲ့လဲလှယ်ပြီးတဲ့နေ။ဆွေးမြဲတတ်တဲ့ခန္ဓာပစ္စည်းတဲ့ပစ္စည်းတွေနဲ့မပစ္စည်းတဲ့နိဗ္ဗာန်ကြီးကိုလဲလှယ်ပြီးတဲ့နေသုံးဖြတ်ချက်ချက်။တဘောပါ။ဟုတ်ပါ။ဒီနေ့ခွန်ရသီလ၆တည်လိုက်။ဘုဒ္ဓရားနာနေ။ဟမ်။ဒီကျင့်နေတဲ့နိဗ္ဗာန်တွေကလဲလှယ်ယူတဲ့နေရှင်မဆွေးပါ။ဒါဖြင့်အကျင့်နဲ့နိဗ္ဗာန်လဲလှယ်ယူတဲ့နေ့ဟာလေအန္တာအမှန်မြတ်တဲ့နေ့ပဲဆိုလို့ရှိရင်မလွတ်ဘူးသဘောကျဒါဖြင့်ခင်ဗျားတို့ဆွေးရမြင့်တဲ့ခန္ဓာကြီးနဲ့မဆွေးရမမြင့်တဲ့နိဗ္ဗာန်နဲ့လဲလှယ်ယူတဲ့နေ့သဘောကျယန္နာရဆက်ဆံတဲ့ပစ္စည်းနဲ့ယံငါရမဆက်ဆံတဲ့နိဗ္ဗာန်မညာကြီးနဲ့လဲလှယ်ယူတဲ့နေ့ဆိုရင်မလွဲဘူး။အဖြစ်ဒီနေ့မှလူပါဖြစ်တဲ့သူရဲ့ဒီဘက်ကိုပေါ်ပါ။ပေါ်ပါလို့။ဘာကူဘောပလိုင်မဲ့သုံးပလိုင်မဲ့ကောက်ဝဲပလိုင်မဲ့ငါတိုက်ပဲထပ်ပြီးရှင်းပြီးရပြစ်ခဲ့မယ်ဆိုလို့ရှိရင်ဖြင်းတဲ့ဝိချံဒေသကယမင်းငါဘလာပြီးမင်းနဲ့ဆက်ကြည့်တယ်နဲ့ဆက်ကြွယ်ဖွင့်ထောင်းရမယ်။တခြားမင်းနဲ့နေကြတဲ့ဆက်ကြွယ်ပေးကြလို့ဆွဲကယူသွားတဲ့ကံမော့ကြံနေရပါဘာသာပါပါဒါမှကိုဘာတတ်နိုင်မလဲကိုအဲ့ဒါရဏနာဝရဆက်ဆံတဲ့ပစ္စည်းနဲ့မဆက်ဆံနိုင်တဲ့နိဗ္ဗာန်ကြီးနဲ့လဲလှယ်ယူလိုက်တဲ့နေ့ဆိုတော့ဘာပါအဲ့ဒါမှလူပါဆိုတာတော့ကိုဆန်းတဲ့တော့ကံရင်းနေပြီပါဗျာ။ဒါမှမဟုတ်ရင်ဆွေမြဲတဲ့ပစ္စည်းနဲ့မဆွေမြဲတဲ့နိဗ္ဗာန်နဲ့လဲလှယ်ယူတဲ့နေ့ဆိုရင်တော့ဟုတ်တယ်။ယန္နငါရဆက်ဆံတဲ့ပစ္စည်းနဲ့မဆက်ဆံတဲ့နိဗ္ဗာန်ကြီးကိုလဲလှယ်ယူလိုက်တဲ့ဆိုရင်တော့ဟုတ်တယ်။သဘောပါ။အာမေ။ဒါမေးတယ်ဒါလည်းလဲလှယ်ယူလိုက်တော့ဩရိစ္ဆာဒီကားလို့ဆိုရင်ဖြင့်ငါတို့လဲလှယ်တတ်တဲ့ညံပါသေးတယ်ဆိုရင်မလွယ်ပါဘူး။မလွယ်ပါဘူး။ဘုရား။မလွယ်ဘူး။လဲလှယ်တတ်တဲ့ညံပါသေးတယ်။မလဲလှယ်တဲ့ပုဂ္ဂိုလ်တွေကြောက်တော့ကံပေပိတ်တာဖြစ်။အာမေ။ဘိရှိရပါဘာလဲဘိရှိနေကိုထုတ်ခါရအောင်မှန်ပါသူမလဲတာပဲကိုမှန်ပါမလဲတာတော့မရလိုက်တာပဲဆိုလို့ရှိရင်ဖြင်းကိုချန်လွဲရတာမှန်ပါအဲဒါကြောင့်ဒီဓမ္မတွေပါကြတာမလိုက်ကြတော့ဆိုတော့ဆရာဘုန်းကြီးကလမ်းပြတယ်မှန်ပါအေးမင်းတို့ဆွေးရမြဲတဲ့ခန္ဓာကြီးနဲ့ဆွေးရတဲ့နိဗ္ဗာန်နဲ့လဲกว่าမင်းတို့ကသီလဓမ္မတွေပညာအကျင့်နေနဲ့နိဗ္ဗာန်နဲ့ကြွယ်ကြဲလဲယူလိုက်กว่าလည်းမြင်လို့ရှင်မလို့ရှုံးကြည့်ဖြစ်သွားလိမ့်မယ်မဆိုးပါဘူးဆိုးပါဘူးအဲ့ဒါကြောင့်ယနေ့ဒီဆွေးမြေတဲ့ပစ္စည်းများဆွေးမြေတဲ့နိဗ္ဗာန်နဲ့လဲလှယ်ယူတဲ့နေ့လို့သုံးဖြတ်ချက်ချဉ်းသီလရင်နဲ့နိဗ္ဗာန်ကြီးနဲ့လဲလှယ်ယူတဲ့နေ့ရှင်ကိုလွဲသလားဆိုးပါဘူးဒါဖြင့်ယနေ့ဒီအမတန်ညာရောက်ပြီးဒီကလပါတဲ့ပုဂ္ဂိုလ်ဖြစ်သူရောက်တဲ့နေ့ပဲလို့ပြောခန့်လို့ကိုချမ်းလို့ပါမရဘူး။ဟုတ်ပါဘူး။ကောင်းပြီဒါဖြင့်ဒီလူပဲကြီးကိုဆက်သွဲလိုက်ချင်းပြီ။ဘယ်ကြောင့်မှာတော့ဘုန်းတော်မဲတဲ့ခါကြလို့ရှိရင်ဖြင့်
သုတိပြီးတော့ပြိတ္တိလာလို့ရှိရင်ဖြင့်သုတိကလည်းကိုချမ်းဒုက္ခသစ္စာပြိတ္တိကဟာသုတိပြီးပြိတ္တိလိုချင်တဲ့ပုဂ္ဂိုလ်ကဒုက္ခလိုချင်တဲ့ပုဂ္ဂိုလ်ပဲအဲဒီဘဝလေးတပ်ဖြစ်ခြင်းမြမဖြစ်ခြင်းဆိုတဲ့ပုဂ္ဂိုလ်ဟာဒုက္ခလိုချင်တာလားဒုက္ခလိုချင်တာဒုက္ခလိုချင်တာဆိုတော့မလိုဘူးလားဒုက္ခရှိရင်ဒုက္ခလိုချင်တဲ့ပုဂ္ဂိုလ်ကလူမိုက်ဘူးဒုက္ခရှိရင်ဒုက္ခကျချမ်းလို့ချင်ပြီးကြလားဒုက္ခနိဗ္ဗာန်ချမ်းသာရည်ကိုယ်သာလူချင်တဲ့ဆိုတဲ့ပုဂ္ဂိုလ်သာလျှံမှန်ပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်ပဲလို့သင်္ခေတ်ချမယ်သဘောပါကိုင်းတော့ဖြင့်ဓမ္မရကနာကိုရေးရရခုလေချာရှင်ရဲ့ကျုပ်ထိုင်ရတာတော်တော်နိုင်ဝဲရှိသွားတယ်။နိုင်ရရှိသွားတဲ့ခါကျအရိယဘုံကြီးပြင်ကျင်တယ်ပြောင်းကျင်တယ်ဆိုတာမလား။ဟာတော့ခန်းကြီးပါလို့ပြင်ပြောင်းနေပါလေမလို့ဒုက္ခရောက်ဘူး။မသိနေပါဖြစ်ဒုက္ခရောက်လို့ပြောတော့ဟုတ်တော့ဒီကားလို့ရှင်ဒုက္ခဆိုတော့ဆက်လာအောင်လေယခုခန္ဓာကြီးဆိုတာပါလားဆိုတော့ဘောလားဒုက္ခဆိုတော့ဆက်လာယခုတရားနာနေတဲ့ခန္ဓာဆိုရလားတရားနာရဆိုတော့အဲ့ဒီဒုက္ခကြီးမှာဗျာခဏခဏပြောင်းရွှေ့ရဝေးရဆင်းရပြင်းရဒီလိုတော့မှာပြန်အငြိငယ်လို့ကိုမရပါဘူးအစားထိုးရအဝတ်တွေလည်းပြီးစားထိုးရအစားတွေသာဝိဒစာရီထုတ်မစားသေးတဲ့စာရီပြန်သွင်းဇဘောက်ကသွင်းဒွါယဘောက်ကထုတ်အဲ့ဒီလိုကြည့်ရတယ်ငါထုတ်ရတယ်လို့ကြည့်ရတယ်ကိုချမ်းဘာသက်လားဒုက္ခလားရောင်းရွှေ့ရတယ်လို့ဒုက္ခသစ္စာရောင်းရွှေ့ရပါတယ်နဲ့ပြင်းဆင်းတယ်လို့ဘုရင်ကပဲသိလို့တော့တင့်တယ်ဆိုတာမသိဘူးတင့်ပါဘူးဘာလို့ပါလဲဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကြီးညဉ့်ဉျံမုန်းခြင်းညှင်းဝေခြင်းဖြစ်ခြင်းမလိုခြင်းချင်းဖြစ်သည်ဖြစ်ပါလေဤဖျားကိုအများပိုးကိုတင်ဆောက်ပါဤရင်ကအများသုံးဆောင်ခြင်းကြောင့်ဟာတည်ထားပါ၏ဟုတ်လားဒီဖျားကိုအများပုဂ္ဂိုလ်ကိုခြင်းညူရန်ဖြစ်ရပါလေတံပိရကလာသုံးငန်းနဲ့ကပ်ပြီးအလုံးစုံပုဂ္ဂိုလ်တို့နိဗ္ဗာန်သို့ဆူပါလေသူကဒီလည်းနိဗ္ဗာန်နော်မှန်ပါဘူး။တရားရှင်ကဘုရားကမှန်ပါဘူး။ဘုရားနိဗ္ဗာန်ရောက်ကြောင်းလူလား။မှန်ပါဘူး။အဲ့ဒါဒီလူတကလူတက်ပါလေ။အမြတ်ဆုံးဆိုရင်ကိုဆံတော်ပါ။မှန်ပါဘူး။ဒါဖြင့်ယနေ့ဘာလူလုံးလုံးဝဲတဲ့ချင်းဘုရားနိဗ္ဗာန်ရောက်ဖို့တိချပိုးွယ်တဲ့လူဆိုလို့ရှိရင်တော့ပါ။မှန်ပါဘူး။ဒါဖြင့်နိဗ္ဗာန်ကိုခဲ့တဲ့ဆိုလို့ရှိရင်မှန်ပါဘူး။မှန်ပါဘူး။ကျေးမနိဗ္ဗာန်မသူဘူး။မှန်ပါဘူး။အခုတော့ဒီပြားပူကြတွေ့ကြဒီပြားပြောတာကိုလိုက်နာကြကြံ့ကြံ့ကြဆိုဒီပုဂ္ဂိုလ်တွေနိဗ္ဗာန်မရောက်ဘူး။မှန်ပါဘူး။အဲ့ဒါတော့ဓကန်းတို့တည်ဆောင်ထားတဲ့ဘုရား၊ဓကန်းတို့တောင်းထားတဲ့ဘုရားကဟောတဲ့တရားတွေကိုနားရပြီးရတဲ့သူတို့ဒီနိဗ္ဗာန်ရောက်ကြတယ်၊သုခတိရောက်ကြတယ်ဆိုတော့နိဗ္ဗာန်သုခတိကိုလည်းအများလူကဲ့နဲ့ဆိုလို့ရှိရင်လည်းလွယ်ပါ့မလား။မှန်ပါဘူး။ဩော်ဒါဖြင့်ဒီလူကြီးတခြားသောလူနဲ့မချမ်းသာဘူးလား။မှန်ပါဘူး။အမှန်ချမ်းသာတယ်ဆိုတဲ့အသေးပဲပေါ်ပါလားပေါ်ပါဘူး။ရနိုင်မှာမပင်နိုင်လို့ဟောဒီဖျားကြီးညိုကြပါဟောဒီဖျားပြောတာကိုလိုက်နာကြပါသူဒီတော့ခန့်ကပြန်လိုက်ရှင်ပြီးထားတယ်သူတို့ကကြီးညိုကြသူတို့ကလေးစားကြသူတို့ကဝှချကြသူတို့ကရောက်တော့မှလည်းပြင့်ကြတော့သူတို့နိဗ္ဗာန်မရောက်ပြီလားမှန်ပါပါဘုရား။အဲ့ဒါသူသားကိုလည်းနိဗ္ဗာန်ဆုစင်းနေခြင်းလို့ပြောပါဘုရား။ဒါဖြင့်ဒီလူသည်နိဗ္ဗာန်ကိုယူပေးတဲ့နေလူဘာနေပါရပါရလူပဲတဲ့နေဆိုရင်လောဘ။ဘောလား။ရှင်းမလား။ရှင်းပါ။ကိုယ်လည်းဒုက္ခမှကြွချင်လို့လူဘာနေပါရောက်ချောင်းကိုလူပါတယ်ဆိုတဲ့အိပယ်လေးဆက်ယူလိုက်ပါ။ရှင်းမလား။ဘာဖြင့်ဒီခုမြင်သောဒုက္ခဝေကြီးမှလည်းကြွချင်လို့ချင်လို့ဒီဖြစ်ကြီးတွေကိုလည်းဆရာသမားနဲ့ကွာညီမှန်းထားတဲ့တန်ခါကြီးစူပါကြီးပေါ့။နော်။ဟုတ်။ဘုရားကလည်းများလို့နိဗ္ဗာန်ရောက်စေရင်ကြောင့်မတိထပို့ခုပါရဲ့ယရေရေကန်ဆိုင်သူဘာလေးချမ်းသာကိုလူသားနဲ့နေစဉ်ကိုလွယ်ပါအမှန်တရားရေတော့ကြရင်ချွေးကြတယ်အမှုနဲ့ကားနဲ့ရေဝရကန်ရှင်းအောင်လုပ်ပေးထားတယ်သူဘာကိုလည်းချမ်းသာလူတဲ့နေစဉ်ကိုလွယ်ပါလွယ်ပါဒါယနေ့ဒီမ
ဘာလို့ပြန်နေတော့လို့မေးတဲ့သူကချမ်းသာရှိသေးတယ်လေ။ဟုတ်။ချမ်းသာဘောပါ။ဟုတ်။ဟောဒါပြန်မှန်သူ့ရမတမွန်မြတ်တဲ့နေ့ဆိုလို့ရှင်လွယ်ပါ။လွယ်ပါ။မင်္ဂလာသားတွေကြားလာတဲ့ခါကရောက်ခန့်တို့လိုသောမထုတ်တဲ့ပုဂ္ဂိုလ်တွေကြတော့မင်းရဲ့ဆိုပဲကိုပဲတင့်ကုန်မှာမှန်ပါမင်းတင့်လို့လားမှန်ပါအေးရောင်လေးကောင်မြန်နေဦးလားမှန်ပါအဲ့ဒါလားဆောင်းလို့တက်တဲ့လူချင်းနောက်ဆုံးပဲသူပြည့်စင်မင်းကသိရေကသိအောက်စီကျတဲ့ရေကဖြစ်လို့သိသွားကုန်နော်မှန်ဘုသူကသဘုံရသိသွားလို့ဝန်ပလနဲ့ဖြစ်တယ်လေဘူးကြီးပေါ့ဗျာသူကမေးရမှဆောင်းထုတ်ပဲဘူးမှန်ပါမေးလာလိုက်မှဆိုတော့တည့်ရတဲ့နဲ့ဆောင်းမှမထုတ်တော့ဇာသောရဏရေဖြစ်လာဆောင်းထုတ်တဲ့ပုဂ္ဂိုလ်ရေဖြစ်လာဆောင်းထုတ်တဲ့ပုဂ္ဂိုလ်ဖြစ်ပါမယ်အဲ့ဒါသောရဏရေဆိုရင်လို့ကာလရေသာမကောင်းလို့လို့ဆိုပြီးကြတာကိုချမ်းသူများပြစ်တင်ဟုတ်ဘောကိုဆောင်းထုတ်တယ်လို့ရှင်ကိုပိုင်ရပါဟုတ်ဆောင်းထုတ်သူတို့ကမိလောင်ခံတာကိုကြည့်နေတဲ့ဒီမှာမရောက်ဘူးဟုတ်ပါဘူးအဲ့ဒါလူမိုက်တယ်ဆိုတဲ့အိပဲသူပြောလို့လူသေးတာဟုတ်ပါဘူးရှင်းမလားရှင်းပါခိုင်းတာဖြင့်အမှန်တန်ဆိုရတဲ့မြန်ရှိတဲ့ဆရာမကိုယ်တော်လို့မြန်ခဲ့တာကိုလိုက်နာမှသာရင်လည်းဆွဲထုတ်တတ်တာ။ဟုတ်။နှုတ်ဆွဲထုတ်တတ်ပါ။ဆွဲထုတ်တတ်ပါဗျာ။ဆွဲထုတ်တတ်ပြန်တော့လေဆိုခန့်တခါသုတိပရိသေတွေဒီနောက်ဘဝလူချမ်းသာချမ်းသာတောင်းနေပြန်တော့ဆွဲထုတ်တာတော့ရတော့ရလိုက်ခဲ့။ခုနကဒုက္ခသစ္စာကြီးပြန်ရပြန်မကောင်းဘူး။ဟုတ်ပါဘူး။ဘုရားကဆွဲထုတ်တဲ့ပစ္စည်းကိုဒီဒုက္ခသစ္စာတို့တို့မူထားတာဆွဲထုတ်လိုက်တာမဟုတ်ဘူး။နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုဆွဲထုတ်လိုက်တာ။ဆွဲထုတ်တဲ့နိဂမမျိုးရှိ။ဘာလို့နိရောဓဖြစ်ခြင်းနဲ့ဒီသံဃာနာချမ်းသာလို့ရတာတွေ့တယ်တန်းလိုက်ပြလိုက်ဘူး။တန်းလိုက်ပြန်တော့လည်းမဟုတ်တဲ့ပစ္စည်းပြန်ရတယ်။အဲ့ဒါကြောင့်လည်းလူမဲ့ပဲပြန်ကြ။အဘောပါ။အခုတော့ပြန်ဆွဲထုတ်လိုက်တဲ့ပစ္စည်းကိုနိဗ္ဗာန်နဲ့သာလဲလဲယူတော့မယ်။နောက်ခန္ဓာနဲ့လဲလဲယူမှာ။မယူတော့ဘူးတဲ့နောက်ခန္ဓာနဲ့လဲလဲယူရင်ဒုက္ခဒုက္ခနဲ့လဲရရဲ့။ဆွဲထုတ်ကျွန်းနဲ့တည်းရ။မှန်ပါဘူး။အဲ့ဒါကြောင့်ဆွဲထုတ်လိုက်တဲ့ပစ္စည်းကလည်းနိဗ္ဗာန်နဲ့လဲလဲယူရတဲ့တွေ့။လမ်းကြောင်းကောင်းတဲ့တွေ့တော့အမြတ်ကြီးကြီးရတယ်ဆိုတဲ့အိပဲတော့မှတ်ရမယ်။မှန်ပါဘူး။သဘောပါ။ကောင်းပြီဒါဖြင့်ခင်ဗျားတို့ဒီခဏလေးခု5မိနစ်6မိနစ်ပေါ့ပြီနော်ခဏမျိုးလုံးမေးပြီးခဏကလေးမှညောင်းမညာတာကြိုက်တာခဲတာကြည့်ကြည့်ဖြစ်ပြက်ကလေးတွေပေါ်တာကြည့်ကြည့်တရားတော်ကခန္ဓာကိုကြည့်ပါဦးကြည့်ပြီးမြင်တဲ့ဒုက္ခဝမှာကျွတ်ချင်တဲ့သဘောလေးပေါ်လာတော့မှဘုညက်ကြီးတချမ်းကဲခဏဆိုင်ကြတရားလို့လက်ကြစမ်းဒီမြန်သောဒုက္ခဝမှာကျွတ်လိုက်ရပါလိမ့်ရှင်ဘုရားယခုမြန်သောခန္ဓာဝဒုက္ခဝကျွတ်ရပါလိမ့်ရှင်ဘုရားယခုမြန်သောခန္ဓာဝဒုက္ခဝမှာကျွတ်ခြင်းဟာအလွယ်ရှိသည်ဖြစ်၍ဘုရားကိုမြားတို့အားနိဗ္ဗာန်ကိုရောက်စေခြင်းကြောင့်ဒီသာဆောက်လို့ဘုပ္ပပါ၏ရှင်ဖျားရေရံမူ၏မြားသူတို့ချမ်းသာရလို့ဟာချမ်းသာဖြစ်ဖြင့်လူရန်ပါ၏ရှင်ဖျားကဲရစ်သက်ကိုင်းလားဝန္တိရှင်ဖေယမယံကျွန်ုပ်တို့သည်ယာဂရိဟိယာဂအစရှိကုသောဧကတတကိစေဘသောမိတို့ဖြင့်ပတိပလီတံလွန်ကဲညံ့စေစိတ်စေနေထသောခန္ဓာကိုယ်ဤစတမိလောင်နေတယ်လို့မှားလိုက်။သံဃာရဗယာခြားယပမာခြားယပိုက်တပြည့်တပြည့်နေတဲ့သံဃာပေးကြီးကိုပြေပြေနေလိုက်ဝိုင်းနာလိုက်သေးလိုက်ထပ်ပြေပြေနေလိုက်ဝိုင်းနာလိုက်သေးလိုက်နောက်တစ်ပါးထပ်ပြေပြေနေလိုက်ဝိုင်းနာလိုက်သေးလိုက်ဩဒီသံဃာအဝိုင်းမြေကြီးမှပြတ်ချင်းကျူးမှလည်းဣဖျားကိုတိထကုပဲလေဘာဤ
ရေရန်ရေကန်ချမ်းသာခြင်းကိုလည်းဆူဆောင်းပါလေသန္တရာပြတ်ချင်လို့ရှိပါလေသန္တရာဗျံချာရပမာချာရပိုက်ရဲ့တိတိဖြစ်နေတဲ့သန္တရာပေကြီးကိုပြစ်တာလွန်တရားကြက်ကြပါလို့ဖြစ်ပြီဒီသန္တရာပေကြီးကြောက်ဆုံးကြောက်ဆုံးလို့ဆူဆောင်းပါရာထေသံဃာပြေပြေမှာမုဒ္ဒကံလယကုန်ပြီဟုတ်တော်ဖြစ်နိဗ္ဗာန်နိဗ္ဗာန်ချမ်းသာမြတ်ကြည့်ကိုဟောမဟုမသေးမြင်နေတဲ့နိဗ္ဗာန်ချမ်းသာမြတ်ကြည့်ကိုဒီကရဏကာရဏမကြောင့်တင်ဆောလင်ကုမြောက်တော်ရမျက်မှောက်ပြုပါခြင်းကျုံငါညာနာသကုနာညမညာသကုရှင်ဝေသံတော်ချာမိတိတိမူသည်ရှိသောဘေခွေသံဃာပြေပြေအတွေ့ဆာရှိမြော်လေရှိရကုသောသူတော်ကောင်းပေါင်းတို့ဘုံညာမင်းတို့ရဲ့ကောင်းမှုကုသိုလ်ကိုမြတ်သည်သူကံလူနာနိဗ္ဗာန်သုံးခံသောချမ်းသာရှိကိုစနေသည့်ဖြစ်စေတဲ့ဣတိတောသုံးခုဘုရားသုံးဆရာသောတ္ထာတိပန်းစွာဟောကြားတဲ့စကားရကိုမနတိကတ္တဝါနှလုံးနဲ့ကြိုက်ပင်မိကြဘူးဒီဖြစ်ပြီသူပြောလိုက်တဲ့အတူပါပြန်ဒီချမ်းသာနဲ့ချမ်းသာနိဗ္ဗာန်ချမ်းသာသုံးမျိုးရနိုင်ပါတယ်တဲ့ရနိုင်မဲ့ဒီအရမတဲ့ဒီချမ်းသာဒုက္ခသစ္စာနာချမ်းသာဒုက္ခသစ္စာမလို့ခြင်းတရားဒီပါချမ်းသာတစ်ခုကိုသာနဲ့ရည်မှန်း၍ရောက်လူခြင်းသံသာပြင်းပြသည့်ဖြစ်၍ဤဖရာသောင်းရေသိရေကံဆက်ရှိသည်တို့သူတော်ဘာနိဗ္ဗာန်ရောက်စေခြင်းကြောင့်ဟာရောသစ္စုပံသူတော်ချမ်းသာကိုရစေခြင်းကြောင့်ဟာရောသံဃာတန်ခိတာဖြစ်နေလူတော်ပါ၏ကျန်တဲ့မြေကြီးကိုတိတ်ခကနာကာရဏမကြောင်တဲ့ဆိုရင်ကုမြောက်တော့ရဲ့မျက်မှောက်ပြုပါခြင်းကျုံငါညာနာသကုနာညာပညာသကုဝေသံတော်ရှမိတိရှိတော်မူသည်ရှိသောဘိက္ခုရေသံယောဝေရာတိစ္ဆာရှိမြော်လေရှိရာကုန်သောသူတော်ကောင်းပေါင်းတို့ဘုံညာမင်းတို့ပြုတဲ့ကောင်းမှုကုသိုလ်ကိုမြတ်သည်သူခံလုံနာနိဗ္ဗာန်သုံးဓာန်သောချမ်းသာကြီးကိုနေသည့်ဖြစ်စေတတ်၏ဣတိတဝတံသုံးဆရာသောတ္ထာစီပေါင်းသောဟောကြားတဲ့စကားရကုမနတိကတောနှံတိချိပိတ်မိကြဘူးဖြစ်၍ဒီသနေနာသနဝုံ၃ပါးနှင့်အာရကွာသင်္ကသီလနှင့်အင်္ဂါ၈ပါးနှင့်ပြည့်စုံသောသီလတော်များရှိကိုသမာဓိတော်ကိတ္တောကောင်းစွာခံဆောက်သည်ဖြင့်စေရံတတ်တော်ကိမတ်သောရှင်သည်တိထေယမာမြတ်သူတို့နိဗ္ဗာန်ရောက်စေခြင်းကြောင့်တိထကုပ္ပဝိရှင်များသဗ္ဗံဓမ္မတပါဒီနဘကုံသောဒီရင်းနှစ်ခုလိုဖြင့်ဒုက္ခများသူတို့ချမ်းသာရလို့ငါဝါတော့ရန်ချွေရလို့ငါသိသေးရမှဒီသာပိတ္တကလသုံးဆောင်ကြခြင်းချင်းကြောင့်ငါဥဒံပေကံပါယရှင်ဗျာဗန္ဓေရှင်ဗျာမင်းကျွန်ုပ်တို့ဒီမိမိနာဒါနဘုံကြီးနာဒီကဲ့ဘုရားတရားသောကုသိုလ်၊ပြုပညာသောကုသိုလ်၊လောဆောရသောကုသိုလ်၊ရေရင်ရေကမွန်မှပြုပညာတဲ့ကုသိုလ်ဆက်ရင်တို့ကြောင့်မယံတိတော်တိတော်မတို့ဒီအာဇာတိန်ပရိသေမနေရရှင်ရဖြစ်သောအာဇရာမဟုရရှင်ရဖြစ်သောအမတမတရားရှင်ရဖြစ်သောဒီဘောဇာတိသရာရာတိမရဏသတိထောင်းတော်ပေပေါင်းတွေကောင်းကောင်းကြီးငြိမ်းချမ်းရာပြသနိုင်ပင်ချမ်းသာခြင်းကိုအိသိတဝရေနအလွေရှိရာတောင့်တတဲ့သူမြာပေါင်းနှင်းတတိကရေယာမမယုံဉဏ်ဆောလင်ပူမြောက်အတော့ရောက်၍တပည့်တော်တို့မျက်မှောက်ပြုပါလေရှင်ဘုရားဘာမှအလွေရှိလို့မဟုတ်ပါဘူးမအုံးမတည်မြဲတဲ့နိဗ္ဗာန်ရလို့တို့ကြောင့်ဒါဘုရားတိတ္တကိုဘယ်ရေရေကမြေပြင်မမှန်ပါဘူးဒုက္ခကတဲ့ကင်းခြင်းရဖြစ်တဲ့နိဗ္ဗာန်ကြီးကိုရလို့တို့ကြောင့်ဒါလည်းလူရန်ပိတ်တော့မယ်လူတဲ့အခါမှာလဲအရာလေးမျက်မှန်ကကြွလာတဲ့ပုဂ္ဂိုလ်တို့ဖူးရန်တွေ့ရန်ကြည်ညိုရန်လို့ငါဘုရားကိုဒီထားပါ၏အရာလေးမျက်နှာမှာလာသောလူရာဥပဒကဥပဒ္ဒီစိတ်တဲ့ပုဂ္ဂိုလ်တို့တော်ချင်းချိုးချင်းချမ်းသာစွာနေခြင်းတိခိုရဲလို့ငါတစောင်းနဲ့ကွာရေရံမိုးရေကံရေရင်ရေကံပြင်းပြင်းအဆက်ရှိသောချမ်းသာစုများသောချမ်းသာစုကြီးကိုလေဒေမာသူဘချမ်းသာရတဲ့သောအဖြစ်
ချမ်းသာသူကြီးကိုလည်းစူးစမ်းပါရဲ့ရှင်ဖေ။ဗန္ဒေရှင်ဖေမယံကျွန်တို့ဒီဣမိနာဇာငါဘုရင်သာဤကဲ့သို့ချမ်းသာသူကြီးကိုလူရတော်ကုသကစေနာရောက်၎င်းဣမိနာသီလပုံညေတာဤကဲ့သို့ဟောပြရသောသီလကုသကစေနာတို့ကြောင့်၎င်းဣညေဤတစ်ပါးကုံသောပုံညေဟိသအနမတကသံဃာကဆိုင်ယခုဘဝတိုင်ရောက်အောင်ပြုလို့ရှိခူးခဲ့ရသောကောင်းမှုကုသိုလ်များစေနာတို့ကြောင့်၎င်းမယံလေးရာဇိယမားတွေအာဇာတိန်ပရိသေမနိယာရှင်သစ်ဖြစ်သောအာဇရာမောဂယာရှင်သစ်ဖြစ်သောအမတံမသေးယရှင်သစ်ဖြစ်သောသီဝံချိုင်းလသောနိဗ္ဗာန်ချမ်းသာမြတ်ကြီးကိုဒိဋ္ဌိကရေယာမမြန်မြန်ကြီးမြတ်မှုပြောပါလိရှင်ဗျာဗန္ဒေရှင်ဗျာဤမှာတိုင်ကောင်းမှုခိုင်းပါကဖို့ကိုခုနဝိသိတသရဏံဘုံကျေစွာပြည့်သွေတိမာလာကုသမာတာပိတုနေသကွယ်လွန်သောမိဂုံဖခင်တော်၎င်းဣင်္ဂသာပရိသနေသဗုဒ္ဓရာရတသသာသမိချွတ်မအစရှိတော်၎င်းဒီမာသာပရိသနေသယခုဖေကြဲကြွလာကြဝင်သောပရိသတော်၎င်းယမယာဇတသငရေဆုံးကြယမနာ၎င်းဒေတိန်သာဘွေ30ဘုံတိုင်းသရန္တာနံပြုကိုပေးလျှောက်သည့်အတွင်းယင်းကြီးပြေသောနေကြရေဟုသောသဗ္ဗသတ္တနင်းသလုံးလုံးသောသတ္တဝါပေါင်းတို့ဝင်ကောင်းပါစေမှရေချက်ခွင့်ချပြပုဘာဝုံဤဒေသတ္တတို့သတ္တဝါပေါင်းတို့သည်အမေဤကျွန်ုပ်တို့နှင့်သမန်ထတ်တိထမြာပူဇဘာကံကုသိုလ်စုပေါင်းမှုကိုကိုတပိတ်တဝါအတူတူကွာမျှရာကြကုန်ဖြစ်ပြီသုခိတာကိုစိတ်နှမြချမ်းသာသာရှိကြကုန်သည်မုရိတာပိသိမောင်းလာ၍ဝမ်းမြောက်သောစိတ်ရှိကြကုန်သည်ဘဝန္တုဖြစ်ကြပါစေကုန်သတည်းမြတ်ပြည့်မြတ်မြတ်မြတ်ဘုရားမြတ်